ဟုတ်ကဲ့အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ online group လေးကိုလာရောက် join ပေးကြတဲ့အတွက်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ဒီနေ့ Excel ရဲ့ basic အခြေခံအနေစပြီးတော့ advanced level ထိကိုကျွန်တော်သင်ကြားပြသပေးသွားမှာဖြစ်ပါတယ်ကျွန်တော် Excel အသုံးပြုခြင်းရဲ့အကျိုးကျေးဇူးတွေကစီးရင်စရာလုပ်တဲ့အခါမှာအရန်ကိုလွယ်ကူမြန်ဆန်စေတယ်တော်တော်လည်းအသုံးဝင်ပါတယ်အားသာတစ်ခုကကိုယ်တိုင် format ချလို့ရတယ်အဲ့ဒါတစ်ခုဖြစ်သွားလို့ရှိရင်လည်းကိုယ်တိုင် format ချတာဖြစ်တဲ့အတွက်ကြောင့်မလို့တစ်ခုချင်းစီ format တွေလိုက်ပြင်လို့ရပါတယ်အဲ့တော့ကျွန်တော် Excel စတင်ပြီးတော့မိတ်ဆက်မယ်အဲ့တော့ကျွန်တော် Excel ကို desktop ပေါ်မှာ Excel icon ရှိရဆိုရင် Excel icon လေးကိုနှစ်ချက်နှိပ်ပြီးဖွင့်လို့ရတယ်အကယ်၍ desktop icon က desktop ပေါ်မှာ icon လေးမရှိဘူးဆိုလို့ရှိရင်ကျွန်တော် window logo လေးကိုနှိပ်ပါ window ရဲ့ eye ကိုနှိပ်လိုက်ပါပြီးတော့ရင်ကျွန်တော် run box ပေါ်လာရင် run box ထဲမှာ Excel ဆိုပြီးတော့ရိုက်ထည့်လိုက်ပါ Excel ပြီးတော့ရင် okay နှိပ်လိုက်ပါဒါဆိုရင်ကျွန်တော် Excel စတင်ပြီးတော့ပွင့်လာပါပြီခဏလေးစောင့်ပေးပါကျွန်တော် Excel မှာဆိုလို့ရှိရင် version တော့မျိုးရှိပါတယ်เนาะကျွန်တော်သုံးမဲ့ version ကတော့2016ပါသူက2010 2013 2009စသဖြင့်ပေါ့เนาะ version တွေမျိုးရှိတယ်ကျွန်တော်အခုပြသပေးမဲ့ version ကတော့2016ဖြစ်ပါတယ်အဲ့တော့ကျွန်တော် Excel ဖွင့်ပြီးတော့ blank workbook ဆိုတာလေးကိုနှစ်ချက်နှိပ်ဖွင့်လိုက်မယ်ဒါဆိုရင်ကျွန်တော်ဒီမှာ Excel program စတင်ပြီးတော့ပွင့်လည်လာပါပြီအဲ့တော့ကျွန်တော်စတင်ပြီးတော့ဒီ user interface မြင်ကွင်းနေနဲ့စတင်ပြီးမိတ်ဆက်ပါမယ်ဒီမှာမြင်တွေ့ရတဲ့ဘာတန်းကြီးပေါ့နော်အဲဘာတန်းကြီးကတော့ book 1လို့အမည်ပေးထားတဲ့ဘာတန်းကြီးကိုကျွန်တော်တို့က title ဘာတန်းကြီးလို့ခေါ်ပါတယ်ဒီဘက်ကတော့ close button ပါ close button ကတော့ကျွန်တော်တို့ဒီ program ကြီးကိုပိတ်တော့မယ်အပြီးပိတ်တော့မယ်ဆိုရင်ဒီ close button ကြီးကိုပိတ်ပြီးတော့ကျွန်တော်တို့ကပိတ်လိုက်လို့ရပါတယ်နောက်တစ်ခုကကျွန်တော်တို့က maximize တွေရှိတယ် minimize တွေရှိပါတယ် minimize ဆိုတာဆရာတို့ program ကိုခဏချုပ်တဲ့အခါမှာသုံးတာပါminimize လေးကျွန်တော်တို့ကခဏနှိပ်လိုက်မယ်ဒီအနှုတ်ပုံစံလေးကိုနှိပ်မိတယ်ဆိုလို့ရှိရင် taskbar button ပေါ်မှာခဏချုပ်ထားတာပါတကယ်လို့ကိုကပြန်ခေါ်ခြင်းနဲ့ဆိုရင် taskbar ပေါ်ကExcel icon လေးကိုနှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ Excel ကြီးကပြန်လဲပွင့်လဲလာမှာဖြစ်ပါတယ်ဒီဘက်မှာရှိနေတဲ့အစုဝေးလေးတော့ကျွန်တော်တို့ကဘာလို့ခေါ်လဲဆိုရင် quick set toolbar လို့ခေါ်ပါတယ် quick set toolbar ဆိုတာကအလွယ်သုံးလို့ရအောင်လို့အသုံးအများဆုံးအရာတွေကိုစုစည်းပြီးတော့သင်ပေးထားတာပါအကယ်၍ဆိုပါစို့ကျွန်တော်တို့ကpage layout ထဲကိုသွားမယ်ဆိုပါစို့ဆရာတို့ site တွေချိုးခြင်းတယ်ပေါ့နော်site တွေရွေးခြင်းတယ် site တွေချိုးခြင်းတယ်ဆိုလို့ရှိရင်ဒီထဲမှာသွားတော့ကျွန်တော် quick set toolbar ပေါ်ကနေခေါ်ပြီးတော့တင်လို့ရပါတယ်ဆိုပါစို့ကျွန်တော်ဒီမှာ save ဆိုတာလေးတင်ထားလိုက်မယ်နော်ဒီဟို site ရွေးတာတွေမတင်တော့ save ဆိုတာလေးတင်ထားလိုက်မယ်ဒါဆို save ဆိုတာနှိပ်လိုက်ရင်ဒီပေါ်မှာ save ဆိုတာ file လေးကျွန်တော်ရောက်ရှိသွားမှာဖြစ်ပါတယ်စောစော save ဆိုတာတင်ပြီးသားကျွန်တော် save ဆိုတာပြန်နှိပ်လိုက်မယ်ဒါဆို save ဆိုတဲ့ file လေးကဒီ quick set toolbar ပေါ်မှာရောက်သွားမှာဖြစ်ပါတယ်အဲကျွန်တော်တို့ကပြန်ဖယ်ခြင်းနဲ့ဆိုရင်သူ့ပေါ်မှာ right click နှိပ်ပြီးတော့ remove from quick set toolbar ဆိုပြီးတော့ဖယ်လို့ရပါတယ်နောက်တစ်ခုကကျွန်တော်ဒီ site ကိုတင်ခြင်းနဲ့ right click နဲ့ quick set toolbar ကိုနှိပ်လိုက်မယ်ဆိုလို့ရှိရင် add to quick set toolbar ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်ဒီပေါ်မှာ site ရေးတာရောက်သွားမှာဖြစ်ပါတယ်အဲကျွန်တော်ပြန်ဖယ်ခြင်းနဲ့ right click နဲ့ remove from quick set toolbar ဒီလိုပုံစံလေးနဲ့ကျွန်တော်တို့အသုံးများတဲ့ဟာတွေကိုကျွန်တော် quick set toolbar ပေါ်မှာတင်ထားလို့ရပါတယ်နောက်တစ်ခုကတော့ကျွန်တော်ဒီမှာ home ကနေစပြီးတော့ beauty ပေါ့နော် home တွေ insert တွေ page layout တွေ formula တွေ data တွေ review တွေ view တွေဒါတွေကိုတော့ကျွန်တော်တို့ကဘာလို့ခေါ်လဲဆိုရင် tab တွေလို့ခေါ်ပါတယ်ဒါပါဆို home tab insert dash page layout dash စသဖြင့်ပေါ့ဒါလေးတွေကိုကျွန်တော်တို့ကဘာလို့ခေါ်လဲဆိုရင် tab တွေလို့ခေါ်ပါတယ်အဲဒီ tab တွေရဲ့အောက်မှာဆိုလို့ရှိရင်ရှိတဲ့အစုဝေးလေးတွေရော command button လေးလို့ခေါ်ပါတယ်ဒီမှာရှိတဲ့ clipboard တို့ font တို့ဆိုတော့ကျွန်တော်တို့အလားလေးကိုကျွန်တော် group bar လို့ခေါ်ပါတယ်ဒါဆို clipboard bar ထဲမှာ clipboard group ထဲမှာcommand button လေးတွေရှိရပေါ့ဒီမှာဆိုလို့ရှိရင် font group လေးတွေမှာ command button အစုဝေးလေးရှိရပေါ့ဒီပုံစံမျိုးလေးကြီးကျွန်တော်တို့ကခေါ်လို့ရပါတယ်နောက်တစ်ခုကကျွန်တော်ဒီမှာမြင်တွေ့နေရတဲ့အကွက်ကလေးတွေကျွန်တော်မြင်တွေ့နေရတဲ့အကွက်ကလေးတော့ cell ကွက်ကလေးလို့ခေါ်ပါတယ်ဒီမှာအထောင်တပုံမျိုးမြင်တွေ့နေရကျွန်တော်တို့ A B C D ဆိုပြီးတော့နာမည်ပေးထားတဲ့အထောင်လေးတွေကိုတော့ column လေးလို့ခေါ်ပါတယ်ဒီဘက်မှာ1 2 3 4ဆိုပြီးတော့နာမည်တက်ထားတဲ့number စင်လေးတက်ထားတာတွေတော့ကျွန်တော်တို့က row လေးလို့ခေါ်ပါတယ်အဲဒီ column နဲ့ row တွေစုံရအကွက်ကလေးတော့ကျွန်တော်တို့ကဘာလို့ခေါ်လဲဆိုရင် cell ကွက်ကလေးလို့ခေါ်ပါတယ်နောက်တစ်ခုကတော့ကျွန်တော်ဒီဘက်မှာရှိနေတဲ့အရာလေးတွေပေါ့နော်ဒါလေးတွေတော့ကျွန်တော်ဘာလို့ခေါ်လဲဆိုရင် view shortcut လို့ခေါ်ပါတယ်ဒီဘက်မှာရှိနေတဲ့ဒီကောင်လေးတွေတော့ကျွန်တော်တို့က quest status bar လို့ခေါ်ပါတယ်ဒီဘက်ကဘာတိုင်းတော့ status bar လို့ခေါ်တယ်နောက်တစ်ခုကကျွန်တော်ဒီဘက်မှာအပေါ်အောက်ကြည့်ခြင်းစာရွက်ရဲ့ထက်အောက်ကြည့်ခြင်းဒီဘက်မှာ vertical scroll bar လေးရှိတယ်စာရွက်ဟိုဘက်ဒီဘက်ကြည့်ခြင်းကျွန်တော်ဒီမှာ horizontal scroll bar လေးရှိပါတယ်နောက်တစ်ခုကစာရွက်အချုံချက်ကြည့်ခြင်းတဲ့အခါမှာကျွန်တော်တို့ကkeyboard ကနေပြီးတော့ control လေးကိုဖိပြီးတော့
mouse ရဲ့ bane wheel လေးကိုလှည့်ပြီးတော့ကျွန်တော်တို့ကအချုံချက်ကြည့်လို့ရတယ်နောက်တစ်ခုကကြောင့်ကျွန်တော် zone ချဲလို့လည်းရတယ် zone in zone out လုပ်လို့ရတာပေါ့နော်ဒါဆို zone out နှိပ်မယ်ဆိုရင်ကျွန်တော်တို့ကဒီ side လေးကခြုံသွားတော့တွေ့ရမယ်ဒီအပေါင်းဆိုင်လေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင် zone in ချဲသွားမှာဖြစ်ပါတယ်အနှုတ်ကလေးကိုနှိပ်မယ်ခြုံသွားတဲ့ပုံစံလေးကိုမြင်ရမယ်ဒီပုံစံလေးမသုံးချင်ဆိုလို့ရှိရင်ကျွန်တော်တို့က keyboard ကနေ control လေးကိုဖိပြီးတော့အချုံချက်လုပ်လို့ရပါတယ်နောက်တစ်ခုကကျွန်တော်တို့ဘာကိုသုံးမလဲဆိုလို့ရှိရင်ဒီမှာမြင်တွေ့နေရတဲ့ ဖြူတန်းဘားတိုင်းကြီးကိုတော့formula ဘားတိုင်းလို့ခေါ်ပါတယ်တွက်ချက်မှု formula တွေမြင်တွေ့ရမယ့်နေရာတွေဖြစ်တယ်ထဲတွင်းရိုက်ထည့်လို့ရတဲ့နေရာလေးဖြစ်ပါတယ်ဒီဟာလေးကို formula ဘားတိုင်းလို့ခေါ်ပါတယ်ဒီ f4x ကတော့ကျွန်တော်က formula တွေယူပြီးရိုက်လို့နေရာလေးပါဒီ insert function လို့လည်းခေါ်ပါတယ်သူတို့တစ်ချက်နှိပ်ဒီထဲမှာသူ့ရဲ့မှာရှိတဲ့ formula တွေကိုကျွန်တော်တို့ကနှစ်ချက်နှိပ်ယူပြီးတော့တွက်ချက်လို့လည်းရပါတယ်နောက်တစ်ခုကဒီဘက်ကဟာလေးကိုကျွန်တော်က name box လို့ခေါ်ပါတယ်ဒါဆိုဒီဆဲကွက်ကလေးကိုကျွန်တော်ဒီနေရာလေးမှာတစ်ချက်ထောက်လိုက်မယ်ဒါဆိုဒီဆဲကွက်လေးရဲ့နာမည်လေးက C2 ပါ C နဲ့ 2 နဲ့စုံတဲ့အကွက်လေးမို့လို့ C2 လို့ခေါ်ပါတယ်ဒီနေရာလေးတစ်ချက်နှိပ်မယ် A နဲ့ 1 နဲ့စုံတဲ့အကွက်လေးမို့လို့ A1 ဆိုပြီး name box လေးမှာပြသပေးနေတာမြင်တွေ့နေရမှာဖြစ်ပါတယ်ကျွန်တော် exam မှာဆိုလို့ရှိရင် column ပေါင်းဆိုလို့ရှိရင်အခုမြင်တွေ့နေကျွန်တော်ရဲ့ column အထောင်ပေါင်းဆိုလို့ရှိရင်ဘယ်လောက်ရှိလဲဆိုတာသိရင်ကြည့်လို့ရပါတယ်အဲ့တော့ကျွန်တော်ဒီနေရာလေးမှာတစ်ချက်လောက် click ထားလိုက်မယ်ပြီးသွားရင် keyboard ကနေ control ကိုနှိပ်မယ် keyboard မှာကျွန်တော်မြားလေးခုရှိတယ် left arrow တွေ right arrow တွေ up arrow တွေ down arrow တွေဆိုပြီးတော့မြားလေးခုရှိတယ်အဲ့တော့ကျွန်တော်တို့ကဒီဘက်က right arrow ဆိုတာလေးကိုတစ်ချက်နှိပ်ကြည့်လိုက်မယ်ဒီဘက်မှာ exam ကအဆုံးကွက်လေးကိုကျွန်တော် column ရဲ့အဆုံးကွက်လေးကိုမြင်တွေ့ရမှာဖြစ်ပါတယ်ဒါဆိုကျွန်တော်အစကွက်ကိုသွားခြင်းနဲ့ control လေးကိုဖိ right arrow ကိုတစ်ချက်နှိပ် right arrow တစ်ချက်နှိပ်မယ်ဆိုရင်အစကွက်ကိုတစ်ချက်ရောက်ရှိသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က column ဘယ်လောက်ရှိလဲသိချင်တွက်ကြည့်လို့ရပါတယ်အဲ့တော့ column ပေါင်းဆိုလို့ရှိရင်ကျွန်တော်ဘယ်လောက်ရှိလဲဆိုတာတွက်ကြည့်မယ် formula လေးနဲ့တွက်လို့ရပါတယ်နော်အဲ့တော့ equal columns ပြီးတော့ဂွင်းလေးစားလိုက်မယ် sorry h is to hfd ပါပြီးတော့ဂွင်းပိတ်လိုက်မယ်အနာခောက်ကြည့်လိုက်မယ်16384 column ရှိပါတယ်တဲ့ဒါဆိုရင် column က exam မှာ column ပေါင်း16384 column ရှိရယ်နောက်တစ်ခုကကျတော့ကျွန်တော် row ပေါင်းဘယ်လောက်ရှိလဲသိချင်ရင် row ပေါင်းဘယ်လောက်ရှိလဲသိရင်ကျွန်တော်တို့စောစောလိုပဲ formula နဲ့တွက်ကြည့်မယ် row s row ခွင်းစားပြီးတော့ရင် h is to hfd ခွင်းပိတ်အနာခောက်ချလိုက်မယ်တသန်း 48,586 row ရှိပါတယ်အဲကျွန်တော်တို့ကဟုတ်မဟုတ်ကြည့်ကြည့်မယ်ကလေးတစ်ချက်နှိပ်ထားမယ် control ရဲ့ up arrow ရဲ့တစ်ချက်နှိပ်ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ excel ရဲ့အဆုံးကွက်လေးကိုတွေ့ရပါပြီတသန်း 48,586 row ရှိပါတယ်အပေါ်ပြန်သွားမယ် control လေးကိုဖိမယ် up arrow လေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်မယ်ဒါဆိုရင်အပေါ်ဆုံးနေရာကိုပြန်ရောက်ရှိသွားမှာဖြစ်ပါတယ်ကျွန်တော်တို့ဒီမှာညင်တွေ့နေရတဲ့ cell ကွက်ကလေးမှာဆိုလို့ရှိရင်ကျွန်တော်တို့ချုပ်လို့လည်းရတယ်အချက်လို့လည်းရတယ်ခြုံလို့လည်းရပါလိုအပ်တယ်လို့ခြုံချက်လို့ရပါတယ်ကျွန်တော်ဒီမှာဆို column လေးကိုချက်ခြင်းနဲ့ column လေးဒီနေရာဆက်ကြောင်းလေးနေရာနဲ့ကျွန်တော်တို့ဆွဲချက်လို့ရတယ် row ကိုချက်ခြင်းတော့ဒီဘက်ကိုလာမယ် row ကိုဒီဘက်ကနေဆွဲချက်လို့ရပါတယ်နောက်တစ်ခုကကျွန်တော် cell ကွက်တစ်ခွက်တွဲမှာဆိုလို့ရှိရင်အလုံးရေ 3000 ကျော်ထိကျွန်တော်တို့ကရိုက်လို့ရပါတယ်เนาะကျွန်တော်ဆဲကွက်တစ်ကွက်တွင်းမှာဆိုလို့ရှိရင်စာလုံးရေ255လုံးထိရေးလို့ရပါတယ်ပြီးတော့ရင်စာကြောင်းရေဆိုလို့ရှိရင်ဆဲကွက်တစ်ကွက်တွင်းမှာပဲ409ကြောင်းထိရေးလို့ရပါတယ်အဲ့တော့ row နဲ့ column တို့ပေါင်းလိုက်လို့ရှိရင်ကျွန်တော်အလုံးရေ3000ကျော်ထိရိုက်လို့ရပါတယ်နောက်တစ်ခုကဆရာတို့ exam မှာစာမျက်နှာတွေအများကြီးခွဲသုံးလို့ရပါတယ်အဲ့တော့စာမျက်နှာတွေဘယ်လိုအများကြီးခွဲသုံးလို့ရလဲသိချင်လို့ရှိရင်ကျွန်တော်ဒီဘက်က view shortcut ထဲကဒီပုံစံလေးပေါ့နော် page layout ဆိုတာလေးကိုကျွန်တော်တို့တစ်ချက်နှိပ်ကြည့်လိုက်မယ်ခဏလေးစောင့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာ exam မြင်ကွင်းလေးကိုကျွန်တော်တို့ကခြုံကြည့်လိုက်မယ် control လေးကိုဖိမယ် mouse bane wheel လေးကိုနောက်ကိုလှည့်ကြည့်လိုက်မယ်ဒါဆိုရင်ကျွန်တော်တို့စာမျက်နှာတွေအများကြီးရှိတာကိုအများကြီးခွဲသုံးလို့ရတယ်ဆိုတာကိုဒီပုံစံလေးမြင်တွေ့ရမှာဖြစ်ပါတယ်ဒါကျွန်တော် exam မှာစာမျက်နှာတွေအများကြီးခွဲသုံးလို့ရတယ်ဆိုတဲ့သဘောတရားကို page layout ထဲမှာကြည့်လိုက်တာပါပြီးတော့ကျွန်တော်တို့က normally ပြန်ထားလိုက်မယ်နော် normally ပြန်ထားလိုက်ရင်ကျွန်တော်တို့ဒီမှာ dotted line လေးတွေဝင်နေတာတွေ့ရမှာဖြစ်ပါတယ် dotted line လေးတွေကကျွန်တော်တို့ကစာမျက်နှာလေးခွဲပေးလိုက်တာပါဒီမှာ a column ကနေ h ကိုတစ်မျက်နှာပါတယ်နောက်တစ်ခု I column ကနေပြီးတော့ Q column ထိကိုတစ်မျက်နှာပါဒီသဘောတရားလေးပါကျွန်တော်တို့ဒီမှာ exam မှာစာမျက်နှာတွေအများကြီးခွဲသုံးလို့ရဆိုရယ်သဘောတရားလေးကိုပြပေးတာပါ
နောက်တစ်ခုကဆိုလို့ရှိရင်ကျွန်တော်ဒီ word ပုတ်ကြီးစာအုပ်ထဲမှာဆိုလို့ရှိရင်ကျွန်တော်ရှိစာရွက်ကလေး default တရွက်ပါပါတယ်ကျွန်တော်2016မှာတော့တရွက်ပေါ့နော်2016နောက်ပိုင်းရှေ့ပိုင်းက2013တို့2010မှာလို့ဆိုလို့ရှိရင် default 3ရွက်ပါပါတယ်ကျွန်တော်ဒီမှာ2016ကတော့တရွက်ပါတယ်လိုအပ်ရင်ထပ်တိုးလို့ရတယ်ဒီ word ပုတ်ထဲမှာဆိုလို့ရှိရင်ရှိစာရွက်ဒီအများကြီးလိုအပ်ရင်ထပ်တိုးလို့ရပါတယ်တကယ်လို့ကျွန်တော်ရှိစာရွက်လေးလိုအပ်လို့ထပ်တိုးခြင်းနဲ့ဆိုလို့ရှိရင်ဒီအပေါင်းဆိုင်လက္ခဏာလေး new ရှိဆိုတာလေးကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်ကျွန်တော်တို့ကနောက်ထပ်ရှိအသစ်တစ်ခုရရှိမှာဖြစ်ပါတယ်ဒီလိုပုံစံမျိုးလေးနဲ့ကျွန်တော်တို့ကရှိအသစ်ကလေးတွေခေါ်ပြီးတော့သုံးလို့ရပါတယ်နောက်တစ်ခုကကျွန်တော်တို့ဒီရှိစာရုပ်ကလေးတွေကိုအပေါင်းဆိုင်လေးတွေကိုအပေါင်းဆိုင်ကိုနှိပ်ပြီးတော့ new ရှိလေးကိုနှိပ်ပြီးတော့မတိုးချင်ဘူးဆိုလို့ရှိရင် keyboard ကနေ shift ရဲ့ F11 ကိုနှိပ်ပြီးတော့ကျွန်တော်တို့နောက်ထပ်ရှိအသစ်တစ်ခုထပ်တိုးလို့ရပါတယ် shift နှိပ်မယ်function key F11 ကိုနှိပ်ပြီးတော့ထပ်တိုးကြည့်မယ် shift နှိပ်မယ် F11 ကိုနှိပ်မယ်ဒါဆိုနောက်ထပ်ရှိအသစ်ကလေးတစ်ခုရပြီဒါဆိုနောက်ထပ် shift ကိုဖိထားမယ် F11 ကိုနှိပ်မယ်ဒါဆိုနောက်ထပ်ရှိအသစ်ကလေးရပြီအဲ့လိုပုံစံမျိုးနဲ့လည်းကျွန်တော်တို့ရှိအသစ်တွေကိုထပ်ခေါ်လို့ရပါတယ်နောက်တစ်ခုကကျွန်တော်တို့ဒီရှိကလေးတွေကိုလိုသလိုပြောင်းလဲလို့ရတယ်ဆိုပါစို့ကျွန်တော်ဒီမှာရှိ1ပုံမှာ right click လေးနှိပ်လိုက်မယ် right click လေးနှိပ်ပြီး insert ဆိုတာကျွန်တော်တစ်ချက်နှိပ်လိုက်မယ် insert ဆိုတာနှိပ်ပြီး worksheet ပေါ့နော်ကျွန်တော် worksheet ကိုတစ်ချက်နှိပ်မယ်ပြီးတော့ okay ဆိုတာလေးတစ်ချက်နှိပ်လိုက်မယ်ဒါဆိုကျွန်တော်တို့မှာ sheet ဆက်ဆိုပြီးတော့နောက်ထပ် sheet အသစ်လေးတစ်ခုထပ်ထိုးသွားပါမယ် right click နှိပ်လိုက်မယ်ပြီးတော့မကြိုက်ရင်ကျွန်တော်ပြန်ဖြတ်မယ် delete ဆိုပြီးတော့ပြန်ဖြတ်လို့ရပါတယ်ဒီ sheet 1လေးကိုကျွန်တော်ကနာမည်ပြန်ပြောင်းခြင်းနဲ့နာမည်လေးပြောင်းပေးခြင်းနဲ့ဆိုရင်လည်းပြောင်းလို့ရပါတယ်သူ့ပေါ်မှာ right click နှိပ်မယ်ဒီဘက်မှာ rename ဆိုတာလေးရှိတယ်အဲ့တော့မှကျွန်တော်ကနာမည်ပေးခြင်းတာပေးလို့ရတယ် IDM itemပြီးရင် analysis ခောက်ချလိုက်မယ်ဒီလိုပုံစံမျိုးလေးကျွန်တော်တို့ကပြောင်းလို့ရပါတယ်နောက်တစ်ခုကျွန်တော် right click နှိပ်မယ်rename ကနေမသွားကြည့်ဘူးကျွန်တော်တို့ကနာမည်ပြောင်းလို့ရတာနောက်တနည်းရှိပါသေးတယ်သူ့ပေါ်မှာနှစ်ချက်နှိပ်လိုက်မယ်ဆိုရင် select ကလေးဝင်သွားပါမယ်အဲ့ဒီနေရာမှာကျွန်တော်တို့ပြောင်းခြင်းတဲ့နေရာကျွန်တော်တို့ပြောင်းခြင်းတဲ့ပုံစံမျိုးကျွန်တော်တို့ပြောင်းခြင်းတဲ့နာမည်လေးတွေပြောင်းလို့ရပါတယ် customer customer စသဖြင့်ပေါ့နောက်တစ်ခုကကျွန်တော် right click နှိပ်မယ် move or copy တဲ့ဆိုပါစို့ကျွန်တော်ဒီ sheet 3ကိုနောက်ဆုံးပို့ခြင်းနဲ့ဆိုရင်ပို့လို့ရတယ် right click နှိပ်မယ် move or copy ကိုနှိပ်မယ် move or copy ကိုနှိပ်ပြီးတော့ကျွန်တော်ဘယ် sheet မှာထားခြင်းတာလဲ sheet 3ကို sheet 3နောက်မှာထားခြင်းတာလား customer နောက်မှာထားခြင်းတာလား item နောက်မှာထားခြင်းတာလား sheet 4နောက်မှာထားခြင်းတာလားထားလို့ရပါတယ်အဲ့တော့ကျွန်တော်တို့ကထားခြင်းတဲ့နေရာလေး item နောက်ထားခြင်းနဲ့ပြီးတော့ရင် okay ဆိုတာလေးနှိပ်ကြမယ်ဒါဆိုရင်ကျွန်တော် sheet 3က item ရဲ့နောက်ကိုရောက်သွားမှာ item ရဲ့နောက်ကိုရောက်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်နောက်တစ်ခုအနေနဲ့ right click ထပ်နှိပ်မယ် right click နှိပ်ပြီးတော့နောက်တစ်ခုက view code right click နှိပ်မယ် right click နှိပ်ပြီးတော့ကျွန်တော် view code ကိုတစ်ချက်နှိပ်လိုက်မယ် sorry right click နှိပ်မယ် protect sheet ဆိုတော့ကျွန်တော်တို့ဒီ sheet စာရွက်လေးတွေကိုကာကွယ်တဲ့သဘောတရားပါဒါပေမဲ့ကျွန်တော် sheet စာရွက်လေးတွေကိုကာကွယ်တာတော့မဟုတ်ပါဘူးเนาะ sheet ထဲမှာရိုက်ထားတဲ့ data တွေကိုကျွန်တော်တို့ကာကွယ်လိုက်တဲ့သဘောပါအဲ့တော့ကျွန်တော်ဒီမှာကဏ္ဍလေးရိုက်ထည့်လိုက်မယ်ကဏ္ဍလေးရိုက်ထည့်လိုက်မယ်ပြီးတော့ရင်ကျွန်တော်တို့က right click နှိပ်မယ် protect sheet ဆိုတာလေးတစ်ချက်နှိပ်မယ်ပြီးတော့ရင် password လေးကျွန်တော်ရိုက်ထည့်လိုက်မယ်ပြီးတော့ရင် okay တေချောင်းလို့နောက်ထပ် password လေးတစ်ခုရိုက်ထည့်လိုက်မယ်အဲဒီ password ကိုပဲပြန်ရိုက်ထည့်ပါမယ်ပြီးတော့ရင် okay ဆိုတာလေးနှိပ်ချလိုက်မယ်ဒါဆိုရင်ကျွန်တော်ဒီနေရာမှာစာလေးရိုက်ကြည့်မယ်ရိုက်လို့မရတော့ပါဘူးဒါပေမဲ့သူရဲ့အားနည်းချက်က protect sheet ရဲ့အားနည်းချက်ကကျွန်တော်ဆက်လက်ပေးလို့ရတယ်copy လုပ်လို့လည်းရပါတယ် control C ပြီးတော့ရင်တခြား item နေရာမှာကျွန်တော် copy လုပ်ကြည့်မယ် control V copy လုပ်လို့ရပါတယ်အဲ့တော့ကျွန်တော်တို့က copy မလုပ်ချင်ဘူး copy မလုပ်ချင်ဘူးဒီကောင်လေးကိုကျွန်တော်ကlock ချထားခြင်းနဲ့ဆိုရင်ပြန်ချလို့ရတယ် right click နှိပ်မယ် unprotect sheet ကိုတစ်ချက်နှိပ်မယ် password ဆိုတာလေးကိုကျွန်တော်တစ်ချက်နှိပ်မယ်ပြီးတော့ okay ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင် password လေးဒါ password ပြန်ဖြုတ်တာပါဒါဆိုရင်နောက်တော့ right click protect sheet ဆိုပြီးထပ်လုပ်ကြည့်မယ် protect sheet ပြီးတော့ရင် select lock ဆိုတာလေးကိုကျွန်တော်အမှန်ချစ်ကလေးဖြုတ်မယ်ပြီးတော့ရင်ဒီမှာ password လေးရိုက်ထည့်မယ် okay ဆိုတာလေးကိုနှိပ်ကြည့်မယ်ပြီးတော့ရင် password လေးရိုက်ထည့်မယ် okay ဆိုတာလေးကိုနှိပ်မယ်အဲဒါဆိုကျွန်တော်ဒီမှာ set quad တွေပေါ်မှာ select ချလို့မရတော့ပါဘူးနှိပ်လို့မရတော့ပါဘူးဒီပုံစံမျိုးလေးနဲ့ကျွန်တော်တို့ကကိုရှိတယ်မှာရှိတဲ့ data တွေကို lock ချလို့ရပါတယ်အကယ်၍ကိုကဒီရှိတစ်ခုလုံးပြင်လို့မရအောင်လို့ရှိစာရွက်တစ်ခုလုံးပြင်လို့မရလို့ lock ချတဲ့နည်းလေးရှိပါတယ်ကျွန်တော်ရှိစာရွက်တွေကို lock ချတာကတော့ review ရဲသွားမယ် review ရဲသွားပြီးသွားလို့ရှိရင် review နှိပ်လိုက်မယ်နော် review ရဲသွားပြီးရင် product workbox ဆိုတာတစ်ချက်နှိပ်လိုက်မယ်ဒါဆို workbox တစ်ခုလုံးကျွန်တော် lock ချရမယ် structure တစ်ခုလုံးကျွန်တော် lock ချရမယ်အဲ့တော့ password လေးထည့်မယ်တခုပြီးတော့ရင် okay password လေးပြန်ထည့်မယ်ပြီးတော့ရင် okay ဒါဆိုရင်ကျွန်တော်က workbox ကြီးတစ်ခုလုံးရှိစာရွက်ကြီးတစ်ခုလုံးကိုလည်း lock ချပြီးပါတယ်ကျွန်တော်နှိပ်လို့မရတော့ item ကိုသွားလိုက်မယ်ကျွန်တော်နှိပ်ကြည့်လိုက်မယ်နှိပ်ကြည့်လို့ရတယ်ဒါပေမဲ့
sorry အဲ့ဒီမှာကိုပြင်နေနဲ့ကိုလောချခြင်းနဲ့ရှိကိုပဲကျွန်တော်က product workbook ဆိုပြီး workbook တစ်ခုလုံးလောချလိုက်တာပါအဲ့တော့နောက်တစ်ခုကကျွန်တော် password ပြန်ပြင်ခြင်းနဲ့ product ရှိတော့ okay ဒီတိုင်း product workbook ကျွန်တော် password ကလေးပြန်ဖြုတ်ခြင်းနဲ့ဆိုရင် product workbook မှာ password ပြန်ဖြုတ်လို့ရပါတယ် okay ဒါဆိုရင်ကျွန်တော်ရှိစာရွက်တွေကိုကာကွယ်ပုံလေးကိုတီးသွားပါပြီလော့ချပုံလေးကိုတီးသွားပါပြီနောက်တစ်ခုကတော့ right click နှိပ်မယ် right click နှိပ်ပြီးတော့ကျွန်တော် tab color ဆိုတော့ကျွန်တော် color ရောင်လေးပြောင်းတာပါเนาะကျွန်တော်ဒီ tab ကလေးတွေကိုတကယ်လို့ကိုကဒီမှာရေးထားတဲ့ရှိစာရွက်လေးကို color လေးပြောင်းနေတယ်ဆိုရင်ပြောင်းလို့ရပါတယ်တစ်ချက်နှိပ်တခြားရှိတွေနှိပ်ကြည့်မှာကျွန်တော်အပြည့်အဝအယောင်လေးမြင်ရတာသူ့နှိပ်ခြင်းအယောင်လေးတော့ဖြော့လေးမြင်ရပါမယ်ဒါက color လေးပြောင်းလာပါတကယ်လို့ကျွန်တော်တို့ဒီ item ဆိုတာလေးကိုခဏဖြောက်ထားခြင်းနဲ့ right click နှိပ်မယ် hide ဆိုတာလေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုရင်ခဏဖြောက်ထားတာတွေ့ရပါမယ်ပြန်ပေါ်ခြင်းနဲ့ right click နဲ့ hide ဆိုတာကိုနှိပ်လိုက်ဒါဆိုရင်ပြီးတော့ okay ဆိုတာနှိပ်ကြရင်ဒါဆိုပြန်ပေါ်လာတာတွေ့ရမှာဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော် right click နှိပ်ပြီးတော့ select all ရှိဆိုတာရှိစာရွက်တွေကိုကျွန်တော်တို့ကအားလုံးကိုရှိစာရွက်တွေအားလုံးကို select ပေးခြင်းသုံးတာပါသူကတော့ခေါင်းစဉ်တွေတူအောင်ရိုက်တဲ့အခါတွေ copy ကူးရတဲ့အခါမျိုးတွေစာတွေတူအောင်ရိုက်ရတဲ့အခါတွေ format တွေတူအောင်ရိုက်ရတဲ့အခါမျိုးတွေမှာကျွန်တော်က select all ရှိကိုသုံးပါတယ်တကယ်လို့ကျွန်တော်ဒီရှိစာရွက်တွေအားလုံးကို select ပေးခြင်း select all ရှိကိုနှိပ်လိုက်ဒါဆိုအားလုံး select ဝင်သွားပြီကျွန်တော်ဒီမှာစာလေးတစ်ခုရိုက်လိုက်မယ် number ပြီးတော့ရင် name name MYN မြန်မာပြီးတော့ရင် ENG ပြီးတော့ရင်တက်တစ်ချက်ခုံမယ် MADH mass ဒါဆိုရင်ကျွန်တော်ဒီရှိစာလေးကိုတွားကြည့်မယ် C4 သွားရင်လည်းဒီပုံစံလေးမြင်ရမယ် C3 သွားရင်လည်းဒီပုံစံလေးမြင်ရမယ် item သွားရင်လည်းဒီပုံစံလေးမြင်ရမယ်ဒီပုံစံမျိုးတွေကျွန်တော်ရှိစာတွေအားလုံးမှာဝင်သွားမှာဖြစ်ပါတယ်ကျွန်တော်ရှိစာတွေ select ပြီးတော့ဖြုတ်ချင်သူ့ပေါ်မှာ right click နဲ့ကျွန်တော်ဒီရှိတွေကို select ပေးထားဖြောက်ချင် unprotect ရှိဆိုတာနှိပ်လာပါဒါဆိုရင်ကျွန်တော်ရှိစာရွက်တွေကို select ပေးထားလေးပျောက်သွားပြီဒါဆိုကျွန်တော်ဒီမှာနံပါတ်စင်မှာကဏ္ဍလေးရိုက်ကြည့်လိုက်မယ် auto face ဆွဲကြည့်မယ်ပြီးတော့ရင်ကျွန်တော်ဒီရှိလေးကိုသွားကြည့်မယ်ကျွန်တော်စောစော auto face ဆွဲထားတဲ့ကဏ္ဍလေးတွေမဝင်တော့ပါဘူးဒီပုံစံမျိုးလေးနဲ့ကျွန်တော်တို့ရှိစာရွက်တွေကိုလိုသလိုအသုံးချလို့ရတယ် rename ဆိုပြီးတော့နာမည်လေးပြောင်းလို့ရတယ်ဖြတ်လို့ရတယ်တိုးလို့ရတယ် move off copy ဆိုပြီးကျွန်တော်တို့နေရာလေးတွေရွှေ့လို့ရပါတယ် protect sheet ဆိုပြီးတော့ကျွန်တော် data လေးတွေကိုကာကွယ်ထားလို့ရတယ် color လေးပြောင်းလို့ရတယ်ဖြောက်ထားလို့ရပါတယ်ရှိတွေအားလုံးလည်း select ပေးတာလည်းလုပ်ကြည့်လို့ရပါတယ်အဲဒါဆိုကျွန်တော်ဒီနေရာလေးမှာတစ်ဖြတ်နားထားပါမယ်ဒါလေးတွေကိုကျွန်တော်အခုခေါ်ဝေါ်လေးတွေကိုရှိစာရွက်လေးလုပ်ပုံလေးတွေပြောင်းပုံလေးတွေကိုလိုက်ပြီးလေ့ကျင့်ကြည့်ပါအားလုံးအဆင်ပြေပါစေခင်ဗျာ